အလုံးမင်းကြီးလာပါအလုံးကိုယခုလိုမနှက်ခင်းမှာပြန်လေးဆုံးတွေ့ရတဲ့အတွက်ဖရာရဲ့ကျေးဇူးတော်ကိုချီးမွမ်းနေအလုံးကျမ်းမနေကောင်းတဲ့ရှိလိမ့်မယ်လို့အထူးပဲယုံကြည်ပါရယ်မနှက်စိုးစိုးစီးစီးမှာဖရာရဲ့နှုတ်ကပတ်တော်နဲ့အချိန်ယူရတဲ့အရာဖရာရဲ့ကောင်းမြတ်ခြင်းတွေကိုဝေငှသက်တည်ခံခွင့်ရရတဲ့အရာဟာကျွန်မတို့တို့အထူးကောင်းကြီးမင်္ဂလာပဲဖြစ်ပါတယ်အဲ့တော့ဒီနေ့မနှက်မှာကျွန်မအနေနဲ့ကျွန်မရဲ့အသက်တာတွေကကျွန်မဘဝအတွက်အကောင်းဆုံးမိတ်ဆွေတစ်ယောက်နဲ့အလုံးကိုမိတ်ဆက်ပေးချင်ပါတယ်ကျွန်မဘဝအတွက် အကောင်းဆုံးမိတ်ဆွေဂျမဘဝရဲ့အရာခက်သိမ်းရဲ့အရင်အမြင့်ဖြစ်တဲ့ functional ဝိညာဉ်တော်ပုံကူတော် мян နေအာလုံးကိုမိတ်ဆက်ပေးခြင်း ਨੇ အချို့လူတွေလည်း functional ဝိညာဉ်တော်နဲ့ယဉ်နေတဲ့သူတွေရှိမှာပါဒါပေမဲ့ဂျမရဲ့အသက်တံမှာ functional ဝိညာဉ်တော်ကိုဘယ်လိုမျိုးတိခွင်ရခဲ့ပြီးတော့ functional ဝိညာဉ်တော်ဖရာရဲ့ဂျမဘဝမှာအလုပ်လုပ်ခဲ့တဲ့အရာတွေဝိညာဉ်တော်ဖရာရဲ့တုတ်ထိစကားပြောခဲ့တဲ့အရာတွေကိုအ ਨੇ ငယ်သက်သေခံခြင်း ਨੇ အဲ့ဒီနေရာတွေကိုကြည်ကျင်းအဖြစ်မိစေရဲ့အသက်တာမှာလေတန်ရှင်သောဝိညာဉ်တော်ဖရာဟာဘယ်တော့တောင်မှကြီးမြတ်တယ်လဲဝိညာဉ်တော်ဖရာနဲ့အတူတူဘယ်လိုယင်းနိမှုတွေတည်ဆောင်နိုင်မလဲဆိုတာကိုသင်ယူမိလိုက်မြဲလို့ကျွန်မအထူးပဲယုံကြည်ရယ်ကျွန်မကယေရှုခရစ်တော်ကိုမိမိအကယ်တင်ပိုင်ရှင်ဖြစ်ရရှိခဲ့တဲ့အသိတော်ကယေရှုကိုကယ်တင်ပိုင်ရှင်အဖြစ်သူတို့ဟာဧဝင်ဂေလိဝင်ငှတဲ့အသိတော်ဖြစ်ပေမဲ့လေတန်ရှင်သောဝိညာဉ်တော်ကိုလက်ခံတဲ့အသိတော်တခုတော့မဟုတ်ခဲ့ ယေရှုခရစ်တော်ကိုကျွန်မမိမိကိုယ်တိုင်ပြင်ရှင်ပြလက်ခံရရှိပြတဲ့အခါမှာကျွန်မသိတဲ့အရာတခုကနှုတ်ကပတ်တော်အားဖြင့်ကျွန်မတို့တုန်သမေးခြင်းခံရတဲ့အရာတိရှိခွင်ရခဲ့တဲ့အရာကတော့တန်ရှင်းသောဝိညာဉ်တော်ကိုယ áb ပြီးလို့ကျွန်မတို့တည်ခွင်ရတယ်။ထို့အရာကလည်းမှန်ပါတယ် ကျမတို့နှုတ်ကပတ်တော်ထဲမှာလေယောနီ၎င်းပဲပြောထားတယ်အေဖာဩဝါရစာခန်းကြီး1အငယ်7လေးမှာတည်းလို့ပြောတယ်ပိုင်ထိုက်တော်မူသောသူတို့သည်ဘုန်းတော်ကိုချီးမွမ်းခြင်းအကြောင်းနဲ့ရွေးနုတ်တော်မူခြင်းတို့မရောက်မီကာလပတ်လို့ဝိညာဉ်တော်သည်ငါတို့ဤအမွေဤဆယံဖြစ်တော်မူ၏အာမင်နောက်ပြီးတော့ကျမတို့ယောမဩရစာခန်းကြီး5အငယ်5မှာလည်းပြောတယ်ထုံမြော်လင်းခြင်းသည်ရှက်ကြောက်เสียအကြောင်းနဲ့ကင်းလို့ဤအဘဲကြောင့်ဤဟုမကငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖခင်သခင်ဤမြတ်တာတော်ကို ငါတို့စိတ်နှလုံးသားတည်းတို့ညှွမ်းလောင်းတော်မူဤအဒီကျမ်းစာတွေကိုကြည့်မြင်ဆိုရင်တန်ရှင်သောဝိညာဉ်တော်ဟာယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပန်ရှင်ဖြစ်လက်ခံရရှိပြီးတဲ့ဒူတိုင်းရဲ့အသက်တာအแทအမှဝိညာဉ်တော်ဟာနေရယူနေပြီးဆိုတဲ့အရာကိုကျမတို့မြင်ရတယ်။အဲ့တော့ကျမသီခေတဲ့ဝိညာဉ်တော်ဟာ dwelling spirits ရဲ့ကျမတို့ရဲ့အထဲတည်းမှာ chain with သောတန်ရှင်သောဝိညာဉ်တော်အနေနဲ့ကျမသီခွင်ရခဲ့တယ်။တန်ရှင်သောဝိညာဉ်တော်သည်ပုပ်ကိုဖြစ်တဲ့ ကျမရဲ့အထဲက chain wood နေတော့ပုပ်ကုန်ဖြစ်တယ်။သူဟာကျမရဲ့အထဲမှာ chain wood ချင်းအပြင်ကျမတို့ယေရှုကိုရရတဲ့သူမှန်နေဆိုတာကိုစိတ်နှလုံးထဲမှာသိပြီးဒီနေ့အဖြစ်ပြောရမယ်ဆိုရင်ဖះသားသမီးဖြစ်ကြောင်းကိုဝိညာဉ်တော်ကတသက်ခံပေးတယ် Hallelujah. အဲ့တော့ကျမတို့ယုံကြည်သူတိုင်းယေရှုကိုမိမိရဲ့ကယ်တင်ရှင်ဖြစ်လက်ခံယုံကြည်သူတိုင်းဟာတန်ရှင်းသောဝိညာဉ်တော်ဖရားကိုရသောသူတွေဖြစ်တယ်။အဲဒီလိုမိ쇠သင်းဟာတန်ရှင်းသောဝိညာဉ်တော်ကိုကြောက်တယ်ဆိုရင်သင်ကယ်တင်ခြင်းနဲ့လက်ခံလို့မရဘူးဖြစ်တယ်။အချို့လူတွေကပြောတယ်啊ဝိညာဉ်တော်ငါတို့ကလက်မခံဘူး။ငါတို့ကယေရှုပဲလက်ခံတာ။ငါတို့ကခမည်းတော်ပဲလက်ခံတယ်။ မရှိသေး tí la တင်းဝိညာဉ်တော်ကိုလက်မခံခြင်းမှုဆိုယေရှုလည်းသင်လက်ခံလို့မရအောင်ဖြစ်တယ်။ဗာဘိလို့လည်းဆိုတော့ယေရှုကိုလက်ခံတဲ့အချိန်မှာပင်လဲတန်ရှင်သောဝိညာဉ်တော်သည်ဂျမရရဲ့အသက်တာထဲမှာဆံရန်ဖြစ်သူဟာနေရာယူနေပြီ။ယေရှုကိုသင်လက်ခံလိုက်တဲ့အခါမှာတည်းကဝိညာဉ်တော်ကသင်ရဲ့အထေရဲကိုရောက်လာပြီးတော့နေရာယူနေပြီဖြစ်တယ်။ အဲ့တော့တန်ရှင်သောဝိညာဉ်တော်ကိုကျမတို့အသက်တာထဲမှာနော်နေရာပေးပြီးမြဲဝိညာဉ်တော်ဟာကျမတို့ရဲ့အထဲထဲမှာကျင်းဝင်နေပြီးဒီမှာသုံးထားတဲ့စကလုံးတိုင်းမှာဆယံအဖြစ်လို့သုံးထားတာဖြစ်တဲ့အတွက်ဝိညာဉ်တော်ဟာအပြိအဝါတော့မဟုတ်မရှိဆယံဆိုတာသိတယ်မလားဥမာအိမ်တစ်ခုကိုတင်ဝဲတယ်အိမ်တစ်လုံးတင်ဝဲတယ်ဆိုရင်ဆယံပေးထားတယ်ဆိုတာအပြိပေးတာလားမဟုတ်ဘူးနော်အဲ့တော့တင်အပြိမပေးတဲ့အတွက်အဲ့ဒီအိမ်ကသွားတက်ပြီးနေလို့မရအောင်ဆယံပေးထားညုံတဲ့အရာခက်သိမ်းမရသေးဘူးဖြစ်တယ်အဲ့တော့ဘာလို့ရ อ辟ฉีย่ะเนาะอารมณ์ไปมาเว้ยไอ้ไอ้มาเดินตั้วไปแล้วหนีเลยอ่ะทีนี้เว้ยจมรุดิ tension ของวิญญาณของเซียนอ辟ย่ะเลยสุดาก็อ辟ย่ะดาไม่คงได้ตะโบก็พยาก็จมรุโกอ辟ไปฉินน่ะเซียนไปเลยสุคเรกูก็อ辟ไปฉินโลဖြစ်ပါတယ်ဒါပေမဲ့ไอ้อ辟ကိုရရှိဖို့ရင်အတွက်ကတော့จมรุဘက်ကနေပြီးတော့သူ့ကို အသက်တာထဲမှာစာငတ်ဖို့လိုတယ်သူ့ကိုကျမတို့ရဲ့အသက်တာထဲမှာညှော်လင့်ဖို့ရတဲ့လိုတယ်အဲ့တော့ကျမကခုနကတုန်းကလေကျမပြောတယ်ကျမပါဝင်တဲ့အသင်းတော်ကဧဝံဂေလိတော့ဟောတယ်တန်ရှင်းသောဝိညာဉ်တော်ကိုလေယုံတယ်ဒါပေမဲ့အแทးရင်းမှာတန်ရှင်းသောဝိညာဉ်တော်ဖရားကိုနေရာပေးပြီးပြီးပြီးလို့ယုံထားတဲ့ ဉာဏ်မျိုးဖြစ်တယ်အဲ့တော့ جماعه ကနော်စ جماعه အဲ့ဒီအချိန်မှာတန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ပြီးတော့အများကြီးမသိဘူးဝိညာဉ်တော်နဲ့ جماعه ပတ်သက်ပြီးတော့သိတဲ့အရာကအဲ့ဒါပဲဖြစ်တယ်ဝိညာဉ်တော် جماعه ထဲမှာရှိတယ်ဝိညာဉ်တော်ကို جماعه ချစ်တယ်ဝိညာဉ်တော်က جماعه ရဲ့အထဲမှာသူ့ရဲ့မြစ်တာရောကိုညှွမ်းလောင်းပေးတယ်အဲ့တော့ဝိညာဉ်တော်နဲ့ جماعه เนี่ยမိတ်ဓာတ်ရဖွဲလို့ရတယ်သူဟာ جماعه ရဲ့မိတ်ဆွေဖြစ်တယ်ပုပ်ကိုယ်တော်မြတ်ဖြစ်တယ်စသဖြင့်ထိုကဲ့သို့ပဲ جماعه တန်ရှင်သောဝိညာဉ်တော်ကိုသိထားတယ်ဒါပေမဲ့တည့်ရကြတော့ ကျမစည်ဇော်လင်းအောင် ਨੇ ဆဲမရီနူရို ਨੇ ကျမဖြတ်တင်းပြီးရင်းနှီးလာတယ်သူတို့ရဲ့အသက်တာမှာကျမမြင်တဲ့အရာတခုကသူတို့ကဟာသူများနဲ့မတူအထဲတည်းမှာတောက်လောင်မှုရှိအဲ့တောက်လောင်မှုကလူရဲ့ဇာတိရဲ့တောက်လောင်မှုမျိုးမဟုတ်ဘဲねဖះစီကနေလာတယ် တဇုံတစ်ခုတော့မီးပေါ့เนาะအဲ့ဒီအဲ့ဒီအရာကသူတို့ရဲ့အထဲထဲမှာတောက်လောင်နေသလိုပဲသူတို့တရားဟိုးတဲ့ခါမှာတကိုးပါတယ်လူရဲ့နှလုံးသားထဲကိုတွားပြီတော့မီးနဲ့ထိလိုက်သလိုပဲအဲ့လိုမျိုးခံစားရတယ်အဲ့တော့ကျမတို့သူတို့နည်းပတ်သက်ပြီတော့ကျမယုံကြည်တဲ့အရာတစ်ခုကတော့တဇုံတစ်ခုထူးခြားတယ်เนาะဒါနဲ့ကျမတို့ဆရာညီမပြပြန်သွားပြီမဲ့လဲဆက်လက်ပြီတော့ကျမတို့ Gmail နေねเนาะအဆက်အသွယ်တွေကျမတို့လောက်တယ်နောက်ပိုင်းမှာတည့်ရမှာဆရာတို့ မလေးရှားကိုပြန်လာဖို့ရံအတွက်ဖြစ်လာတယ်။မျက်မိသေးတယ်။ဇေဇော်လင်းရောင်ရဲ့ဇေမာရီနုရဲ့မလေးရှားနိုင်ငံကိုပြန်လာဖို့ရံအတွက်ဖြစ်တဲ့အခါမှာကျမကညာဘက်မှာဖုန်းခေါ်ပြီးတော့ပြောတယ်။ဇန်နဲ့ဇေမာလာမယ်ဆိုရင်เนาะတမိတို့ဒီတစ်ခေါက်လာရင်တော့ ซุบด้อมไปบาพยาเยอหมุรอตั้วอะตองวินได้ตูเตี่ยวจมผิดฉินเนี่ยไอ้เฉยๆมาจมตะ68หนิไปชีดีเดเออจมอะยันสางัดเดพยาจมตองหมู่ยังด้วยจมบาอหมุรอมาเลยจมไม่ลุกตีปูไอ้เฉยๆมาจมอะตินนตะคุมาสักกัดเดลุงเหงเล้เตี่ยวไปผิดเลยลุงเหงขาวซองนองบ่หุบปาลุงเหงเล้เตี่ยวเออจมดันพยาจมตองหมู่ยังด้วยรอจมอะยันโกสางัดเดนั่นแหละเอลุပြောเดคําว่าเสียจมสิงโคเลยบาပြောเลยสรอกอะเกโลมิงงารุลาได้อะหยาโกลาโจเมซุเย ငါမင်းတို့စွတ်တောင်းပေးမယ်။ကျွန်မကျွန်မတို့တို့လာမယ့်အချိန်ကဘေးအချိန်လေးဆိုကြည့်လိုက်တော့မနက်၄နာရီဖြစ်တယ်။မနက်၄နာရီတို့စင်ကာပူကနေမလေးရှားကိုနော်လာတဲ့ယထားနဲ့လာတာဖြစ်တဲ့အတွက်ဒီကို site မြဲအချိန်ကမနက်၄နာရီဖြစ်တယ်။အဲ့တော့ကျွန်မဘာပဲဖြစ်ဖြစ်ကျွန်မရေစာငတ်မှုကတော့တို့ရဲ့အသက်တာမှာဖျားအလုလုတဲ့အရာမျိုးကျွန်မအချိန်မှလေးဘိတ်တိတ်ချင်းဆိုတာတော့ကျွန်မမသိသေးဘူး။ဘိတ်တိတ်ချင်းဆိုရကလုံးကကျွန်မတို့ဘွားကမတကားမှမကြဘူးဖြစ်တယ်။နော် ကျမရဲ့တက်တာတွေမှာတန့်ရှင်းသောဝိညာဉ်တော်ဆိုရလေကျမအဲ့လောက်ကြီးမယဉ်နီးဘူးဒီလိုမျိုးဆရာတွေအမှုတော်ဆောင်တာသူရဲ့နောက်ကွယ်ကအရင်မြက်ကဘာလဲဆိုရကျမမယဉ်နီးဘူးဖြစ်တယ်ကျမတိတာတော့ဖခင်ကျမကိုသုံးဖို့ဘောနော်ဖခင်ကျမကိုတကယ်ပဲသုံးပြဖို့ရန်အတွက်လိုချင်တဲ့အဲ့တော့အဲ့ဒီအတွက်ပဲစုတောင်းခံဖို့ဆိုပြီးကျမမနက်မှဆရာက၄ညကြီးလို့ချီးထားပိမဲ့ကျမ၄ညကြီးမတိုင်းခင်းနေကနေပြီးတော့ယထာဂိတ်မှာနော်ကျမတစ်ယောက်တည်း မင် i, းကလ like, ေးတယောက်တည်းပဲကျမသွားပြီးတော့စောင့်နေတယ်ကျမဖယားတုံးဖို့ဆိုရင်တော့ကျမကိုမနေ့၄နိုင်မကလို့တညလုံးထိုင်စောင့်လို့ပြောရင်လည်းကျမစောင့်มาပဲเนาะအဲ့တော့ကျမအဲ့မှာသွားစောင့်နေတော့ဆရာနဲ့ဆရာမရောက်လာတဲ့အခါအရင်မျက်လုံးပြူးသွားတယ်เนาะတို့တို့တို့ထင်ထားတာတော့မလောက်လောက်ဘူးမလာလောက်ဘူးလို့ထင်ထားတာပါเนาะပြီးတော့တစ်ဖက်ကနေလေဖယားနေပသက်ပြီးဘလောက်ထိ serious ဖြစ်လဲဆိုတဲ့အရာကိုစမ်းသက်ချင်လို့ဖြစ်တယ်เนาะဆရာနဲ့ဆရာမကတကယ်ပဲကျမဖယားကိုစာငတ်လာတကယ်အမှုတော့စောင့်ဖို့ ian ตัวတကယ်유เยွเจွတ်ရှိတာလားဗမောပေါပင်းပြောနေတာလားဟလာပြောကောင်းလို့ပဲပြောတာလားဆိုတော့ตีကျင်နေအတွက်စစ်လိုက်တယ်အဲ့တော့ damage ကျမကလည်းမနဲ့အစိုးရရောက်ချသွားတဲ့ခါတို့တို့အဲ့မှာစတင်ပြီးတော့ကျမရဲ့အแทးထဲမှာရှိတဲ့တောက်လောင်မှုတို့တို့မြင်ရတယ်အဲ့မဲ့တို့ ติได้อายะတစ်ခွတ်ပါလဲဆိုတော့ကျမဟောဖရသုံးမှုရံအတွက်ကျမဘဝမှာလိုတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်ဒါမို့ကျမကတော့မသိကျမကတော့တန်ရှင်သောဝိညာဉ်တော်ကျမရဲ့အထင်းမှာရှိနေပြီဝိညာဉ်တော်ငါရပြီးပြီဆိုတဲ့အတွေးနဲ့ပဲကျမကနေနေတာ သူတို့သိတယ်ကျမကိုဖယားတုံးလာဖို့ရံအတွက်ဝိညာဉ်တော်ဘိတ်သိက်ပေးဖို့လိုအပ်တယ်ဆိုတာကိုတော့သူတို့ကမြင်တယ်ဒါနဲ့ကျမကိုမဘလို့လဲဆိုတော့ဆရာနဲ့ဆရာမကသူတို့ရဲ့စံစာသင်နေနေခေါ်သွားတယ်အဲနဲ့ကျမကမှတော့ပြီးတော့နားထောင်နေဇေယဘာကြောင့်သင်လဲဆိုတော့တန့်ရှင်တော်ဝိညာဉ်တော်ရဲ့အချားသောဘာသာစကားကြောင့်အမှဆာပြီးတော့စံစာသင်တယ် ပြောတဲ့အရာတွေကကျမအတွတ်လုံးဝထူးထူးဆန်းဆန်းနေပဲဖြစ်တယ်တခါမှကျမမကြဘူးဘူးကျမတိထားတာဝိညာဉ်တော်ကကျမအแท้မှာရှိတယ်ကျမကိုယေရှုခရစ်တော်ကကျမရဲ့ အထဲတည်းမှာနေရယူဖို့ရန်အတွက်ပုပ်ကိုအနေနဲ့နေရမြူတော့ဝိညာဉ်အနေနဲ့တန်ရှင်းသောဝိညာဉ်တော်အနေနဲ့ပဲနေရယူရယ်ဆိုလာဘေးကျွန်မသိထားတာအခုကတော့တန်ရှင်းသောဝိညာဉ်တော်ဟာတကူးကြီးတယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဘာသာစကားဆိုရရှိတယ်အဲ့ဒီဘာသာစကားကဘလောက်ထီတော်မှတကူးပါတယ်လေအဲ့ဒီစကားပြောတဲ့အခါမှာမြေကြီးပေါ်မှာနမိတ်လက္ခဏာတွေဖြစ်လာတယ်မြေကြီးပေါ်မှာထူးဆန်းအံ့ဩဘေးကောင်းတဲ့အရာတွေဖြစ်လာနိုင်တယ်ဆိုတဲ့အရာတွေကိုကျွန်မကြားတဲ့အခါကျွန်မတို့ကတော့လုံးဝ mind blowing ပေါ့နော်တကယ့်ကို เนี่ยเนี่ยอารมณ์ว่าล้มว่าเปียงเล้ตวราผิดတယ်だเมเตียมา90ยาไก่นงลောက်တော့ကျွန်မတိတ်ပြီးတော့น้ําမလဲဘူးဖြစ်တယ်။ဒီနေ့လုံးဆရာတို့ច័န် ዛ တင်းတယ်เนาะအဲ့ဒီမှာဆရာမရေနုကလည်းညတ်ဘတ်မှာကျွန်မကိုတီတတ် ခေါ်ပြီးတော့เนาะကျမလည်းမေခွန်းအရင်ထူတယ်ကျမအဲ့ဒီအချိန်မှာအရင်တိချင်းနေအရင်စာငတ်တယ်အရင်ကိုနားလေခြင်းတယ်ဒါပေမဲ့နားမလဲဘူးဘာဖြစ်လို့လဲဆိုတော့ကျမတို့က first generation ဖြစ်တယ်ဝင်ဉေတော်နဲ့ပတ်သက်ပြီးတော့တိခွင်ရတာเนาะအဲ့တော့ပထမဦးဆုံးကြားဘူးတာဆိုတော့မေခွန်းနေထုံเสียရတယ်အများကြီးပဲရှိရဲအဲ့တော့ကျမလည်းအထဲတည်းမှမမျိုးသိမ့်နိုင်တညလုံးဆ iam မနဲ့ကျမနဲ့เนาะနှုတ်ကဘက်တော့ဆွေးနွေးကြတယ်ကျမလေအခုချိန်မှာပြန်စင်းစားရကျမခေါင်းဆောင်နေကျမအရင်အားနာတယ်ဘာဖြစ်လို့လဲဆိုတော့ကျမအရင်မေခွန်းထူခဲ့လို့ဖြစ်တယ် damage မှာအထဲတည်းဆာငတ်မှုကြောက်ဒီလိုမေးတယ်ဆိတ်ရှိရှိနဲ့ကျမတို့ပြန်ပြေပေးတယ်တန်ရှင်းသောဝိညာဉ်တော် ਨੇ မိတ်ဆက်ပေးအဲ့မှာဆရာမရင်နုပြောတဲ့အရာတခုကဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကိုအုံနောက်နဲ့နားလေလို့မရတန်ရှင်းသောဝိညာဉ်တော်ကပုပ်ကိုဖြစ်တယ်သူ ਨੇ ယဉ်နီကျွမ်းဝင်မှာသူ ਨੇ အတွေ့အကြုံရမှာပဲသူဘူးလဲဆိုတာကိုသိနိုင်မယ်เนาะအဲ့တော့ ကျမအတတတာတွေမှာကျမလည်းအဲ့လိုတွိတ်ကြုံချင်တယ်ကျမလည်းအဲ့ဒလိုခံစားချင်တယ်အဲဒီတည့်ရကြတော့ဆရာနဲ့ဆရာမကအချမ်းသာတန်တန်းတစ်ခုမှတန့်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇန်အချားသောဘာသာစကားကိုရဖို့ရန်အတွက်ဆူတောင်းပေးတယ်ဝိညာဉ်တော်ဗတ္တိဇန်ခံဖို့ရန်အတွက်လိုတယ်ကျမဘဝမှာကျမတိတာကရေဗတ္တိဇန်မဲကျမတိခဲ့တာ ဒါဆင်းတော့ဝိညာဉ်တော်ရဲ့ဗတ္တိဇန်ဆိုတခါမှတော့မကြဘူး။ဒါပေမဲ့အမှစပြီးတော့ဝိညာဉ်ဗတ္တိဇန်ခံဖို့လိုအပ်တယ်။အချားတော်ဘာသာစကားရဖို့လိုတယ်။စသဖြင့်နော်ဝိညာဉ်တော်ရဲ့အထဲလေးမှာနစ်မြုပ်ဖို့နစ်မြုပ်ခြင်းအဖြစ်အချားတော်ဘာသာစကားနဲ့ပြောဖို့ရန်အတွက်အင်းဒီမှာတိုက်တွန်းလာတဲ့အခါမှာကျမစတင်ပြီးတော့ကျမလည်းပြောတယ်ဖရာသခင်။ကိုရောကျမကိုရောကိုချက်တယ်။ကိုရောကိုကျမတိကျနေတယ်။ဒါပေမဲ့ကျမရဲ့အတ္တဓာတ်လေးမှာ ကိုယ်ကိုပိထားတဲ့ဝိညာဉ်တော်ကိုကျမတိခေတာအယမ်းကိုနဲပါလုံးပါလားကျမအဲ့ဒီဝိညာဉ်တော်ကိုသိချင်တယ်စာနဲ့ပဲကျမတိကြနာမဟုတ်ဘူးတန်ရှင်တော်ဝိညာဉ်တော်ကိုကျမကိုယ်တိုင်းတွေးကြုံခြင်းတယ်ကျမကိုယ်တိုင်းဘဝအတ္တတိုင်းမှာသူနဲ့မိတ္တဟာရဖွဲ့ပြီးရင်းနေတဲ့သူတစ်ယောက်ကဲလို့ကျမသွားလာခြင်းတယ်ကျမစတင်ပြီးတော့အမှကျမစာငက်တယ်เนาะကျမစတင်ပြီးတော့ဖ ياء ကိုဖိတ်ခေါ်တယ်ကိုရောဟာအသက်ရှင်နေကိုရောရဲ့နှုတ်ခဘတော်ကပြိုးခေတဲ့အရာတိုင်းကိုကျမယုံတယ်ကိုရောနှုတ်ခဘတော်ထဲမှာဝိညာဉ်တော်ဟာဆင့်တဲ့ တဲ့ဝိညာဉ်တော်ဟာနေရာယူနေဆိုတော့ကျွန်မတမန်တော်ခန်းကြီးနှစ်မှာလဲကျွန်မဖတ်ဖူးတယ်အဲ့တော့ဒီအရာရရာယခုချိန်ဒီအလွတ်လုံနေစေပဲဆိုရင်ကျွန်မအပေါ်မှာစဉ်းသက်ပါကျွန်မစတယ်မြေကျွန်မရဲ့နှလုံးသားတကားကိုဖွင့်နေဆရာဆရာမတွေကလဲအဲ့ဒီနေ့မှာစပြီတော့တန်ရှင်းတော်ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ဝင် ng ပြီးဝိညာဉ်တော်နဲ့ပတ်သက်ပြီးဆွတ် down ပေးတဲ့အခါမှာအံ့ဩစရာကောင်းတယ်အဲ့ဒီခါမှာရှေလူငယ်တွေအများကြီးပဲအိမ်တိအိမ်မှာဖြစ်တယ်အဲ့နေ့ကျွန်မမှတ်မိသေးတယ်ဖခင်เจ้าမှာတော့မဟုတ်ပါဘူးအဲ့ကျမ်းစာတင်တဲ့အိမ်တိအိမ်မှာကျွန်တော်တို့ဆွတ် down ပေးတဲ့ခါမှာ ဒါရှင်းတဲ့ဝိညာဉ်တော်စဉ်းတတ်ပြီးတော့လူငယ်တွေအများကြီးပဲဝိညာဉ်တော်ရဲ့ဗတ္တိဇံ theme နဲ့မြုပ်သွားကြတယ်လူတွေလူငယ်တွေအများကြီးပဲအခြားသောပါသားစကားတွေရကြတယ်ကျွန်မဘဝမှာတစ်ခါမှမတွေ့ကြုံဘူးတဲ့တကူ တကူတော်ကိုကျမစတင်ပြီးတော့ခန်းစာရတယ်။အဲ့အဲ့ဒီနေရာမှာတကယ်ကိုလေပြင်းမုန်တိုင်းဆင့်သက်တဲ့ကဲ့သို့ပဲအချိန်ဟုံတစ်ခုဟာကျမရဲ့ဘဝလေးကိုရိုက်ခတ်ထားတဲ့အရာကိုကျမစတင်ပြီးတော့ခန်းစာအဲ့ဒါကျမရဲ့ first encounter power encounter ဖြစ်တယ်ပထမအဦးဆုံးအကျင့်တကူတော်ကိုကျမစတင်ခန်းစာဘူးခြင်းဖြစ်တယ်ကျမကယ်တင်ခြင်းရခဲ့ပြီးကျမယေရှုကိုသိခဲ့ပြီးဒါပေမဲ့ကျမဝိညာဉ်တော်နဲ့ encounter ဖြစ်တဲ့နေ့ရက်ကတော့ အဲ့ဒီနေရဖြစ်တယ်ဒါကြောင့်ကျွန်မလုံးဝမမိနိုင်ဘူးအဲ့ဒီနေရဟာကျွန်မဘဝအတွက်အယံကိုအရေးကြီးတဲ့နေရထဲမှာတစ်ခုအပါဝင်ဖြစ်တယ်ဒါပေမဲ့မိဆွေတိလားကျွန်တော်အဲ့ဒီမှာအချသောဘာသာစကားရတဲ့လူငယ်တွေအများကြီးရှိပါတယ်ဒါပေမဲ့အချို့သောလူတွေကအချသောဘာသာစကားကိုဆက်ပြီးတော့သူတို့မပြောကြသူတို့ကအဲ့ဒီဝိညာဉ်ဗဒ္ဒီဇန်ကိုအဲ့ဒီမှာခံရတယ်တန်ရှင်သောဝိညာဉ်တော်ရဲ့အထည်မှာနစ်မြုပ်ကြပြီမဲ့နောက်နေတွေမှာပြန်ပြီးတော့ကိုကြိုက်တယ်လို့ပဲပြန်လဲအသက်ရှင်နေဆိုတော့ကျွန်တော်မြင်ရ ကျမတော့အိနိယဆပ်ပြီးတော့ကျမအချသောဘာသာစကားပြောတယ်ကျေးဇူးတော်ကကျမဒီဖြစ်ဖြစ်နေဖြစ်ပြီးမကြဘူးလားအနေငယ်မှာကျမ school of act ဆိုရဲတန်းစာကျောင်းမှာတက်ဖို့ရန်အတွက်ဖြစ်လာတယ်ဒီကျန်းစာကျောင်းကတော့ဖြစ်ချင်တော့တကယ့်ကိုဝိညာဉ်တော်နဲ့ပြေဝါးတဲ့ကျန်းစာကျောင်းဖြစ်တယ်ကျောင်းမှာအချသောဘာသာစကားတွေပြောတယ်ဝိညာဉ်တော်ရဲ့ ဒီမီဒီတန့်ရှင်သောဝိညာဉ်တော်ဖရာရဲ့အလုတ်လုတ်ချင်းဆုကျေစုနေမိလက္ခဏာတွေနဲ့တွားလာတဲ့เจ้าဖြစ်တဲ့အတွက်ကျွန်မအဲ့ဒီမှာရောက်သွားတယ်ဖရာကိုယ်တိုင်ပို့ဆောင်ပေးတယ်လို့ကျွန်မယုံကြည်တယ်เนาะကျွန်မအသက်တည်းနဲ့ခံခဲ့ပါတယ်ကျွန်မလည်းအဲ့ဒီเจ้าရဲ့เจ้าအုတ်စီယာနဲ့ကကျွန်မအလုတ်လုတ်နေတဲ့ဓာတ်ပုံဆိုင်မှာတွေ့တာเนาะသူကကျွန်မကိုသူ့ရဲ့เจ้าမှာတက်ဖို့ရန်အတွက်ဖိတ်ခေါ်ခဲ့တာဖြစ်တယ်အဲ့တော့ကျွန်မဘဘွားမှာတော့ဒါဖရာကကျွန်မကိုမိလက္ခဏာတွေနဲ့ခေါ်ဆောင်ခဲ့တယ်အဲ့တော့အဲ့ဒီเจ้าကိုကျွန်မရောက်သွားတဲ့ခါမှာပို့ပြီးတော့ကျွန်မရဲ့အသက်တာ အမဝိညာဉ်လုံးညင်းလာတယ်ကျမတို့ကြောင်းမှာနေ့တိုင်းမှာနိုင်ဘွက်အချားတော်ဘာသာစကားနဲ့ဆူတောင်းရတယ်အဲ့ဘာပစ်လာလေဆိုတော့ကျမတို့အဲ့အချားတော်ဘာသာစကားနဲ့ကျမဆူတောင်းလေးလေးတန်ရှင်းတော့ဝိညာဉ်တို့ဖရဲနဲ့ကျမမိတ်တဟာရဖွဲ့လေးလေးကျမဘဘွားရဲ့ဝိညာဉ်ကြီးရတာကစထရောင်းဖြစ်လာတယ်ကျမပြန်ပြီးတော့ကြည်ကြိုက်လိုက်တဲ့အခါအရင်တော့မှကျမတို့နဲ့အတူတူဝိညာဉ်ဗတိဇန်ခံခဲ့လူငယ်တွေ အဲ့လိုပြောလို့သူဝိညာဉ်ကြီးရာမှာအချို့တွေလဲကြသွားတယ်အချို့တွေအရက်ပြန်တော့ကြတယ်အချို့တွေလဲအမှုတော်ထဲမှာမပါလာတော့အချို့လူတွေလည်းဖခင်ကြောင့်ကနေပျောက်သွားတယ် best life ပြန်ဖြစ်တဲ့လူတွေလည်းရှိရယ်အဲ့လိုပြောလို့လူတိုင်းတော့ဖြစ်သွားတာတော့မဟုတ်ဒါပေမဲ့တော်တော်များများသောလူတွေဟာဝိညာဉ်ကြီးရာမှာ strong မဖြစ်လာပဲတက်လိုက်ကျလိုက်တက်လိုက်ကျလိုက်ဆိုတော့ဇာတိလူရဲ့ကြိုးစားမှုအတိုင်းပဲသွားနေရတာဘာကြောင်လဲဆိုတော့ကျမပြန်ပြီးတော့ကြိုးကြိုက်လိုက်တဲ့အခါမှာ tangent the winner ရောဖခင်နေမသွားလို့ဖြစ်တယ် ဝိညာဉ်တော်သည်ကျမတို့ရဲ့အသက်တာအထည်ထဲမှာနေရอยู่တယ်ယေရှုကိုကျမတို့ရဲ့အသက်တာထဲမှာယရှိတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ဟာဆယံအဖြစ်ကျမတို့ရတယ်ဒါပေမဲ့အဲ့ဒါဟာဆယံဆိုတဲ့အတိုင်းပဲအနေငယ်တော့ရခိုင်တော့မဖြစ်တဲ့ကျမတို့ရဲ့အသက်တာကိုဖယားခင်ကဆယံပဲပြီးကျင်တာမဟုတ်ဘူးမြေကြီးမှာနေရင်ကာလမှာပဲလေအပြည့်အဝနော်ကျမတို့ကိုမြေကြီးမှာနေတဲ့အချိန်မှာပဲလေများဆိုတော့သူ့ရဲ့ဝိညာဉ်တော်ရဲ့တကူတော် သွန်လောင်ခြင်း ਨੇ မှာ tỏa လာစေချင်တာဖြစ်တယ်။ हालेलुया ။အဲတော့ကျမတို့ဒီမှာဗာမြန်လဲဆိုတော့ဝိညာဉ်တော်ဟာကျမတို့ရဲ့အသက်တာထဲမှာနေရာယူတဲ့အရာကို dwelling spirit လို့ခေါ်ရယ်နော်ကျမတို့ရဲ့အထည်ထဲမှာ chain with တော်ဝိညာဉ်ဖြစ်တယ်။ဝိညာဉ်တော်ဟာကျမတို့ရဲ့အထည်ထဲမှာစံရံဖြစ် chain with တယ်။ဒါပေမဲ့ဒုတိယအအနေနဲ့ဝိညာဉ်တော်ဟာကျမတို့အသက်တာထဲမှာဘလို့အလုပ်လုပ်တည်းလေဆိုရင် out foreign spirit အနေနဲ့အလုပ်လုပ်တယ်ပြောပါအောင် out foreign spirit เนาะအဲ့တော့ dwelling spirit ဆိုတာကတော့ချင်းဝတ်သောဝိညာဉ်เนาะကျမတို့ out foreign spirit ဆိုတာကတော့ဆင်းသက်သောဝိညာဉ်ဖြစ်တယ်ဝိညာဉ်တော့ပုံစံနှမျိုးနဲ့အလုပ်လုပ်တယ် dwelling spirit ကတော့တင်းသက်တာကောင်းချီးရဖို့သည်ရဲ့အသက်တာကမြိန်သက်ခြင်းနဲ့ဝိညာဉ်တော်ဘုရားဖရာသားသမီးဖြစ်ကြောင်းကို တတ္တီခံပေးဖို့យ៉ាងအတွက်နေရာယူလာဖြစ်တယ်ဒါပေမဲ့ out foreign spirit ကတော့ဘာအတွက်လဲဖိယားရဲ့အလိုတော်ကိုတင်ဆောင်နိုင်ဖို့យ៉ាងအတွက်ယေရှုပြောသလိုပဲတပည့်တော်တွေကိုမှာခဲ့တယ်ဟုတ်လားတမန်တော်တိရှင့်မှာသင်တို့ဟာတန်ရှင်းသောဝိညာဉ်တော်ကိုခံပြီးမှယူရပြီးရှမာရီပြီးမြေကြီးစွန်းတိုင်အောင်ငါရဲ့တပ်တီဖြစ်ရမယ်လို့ပြောတယ်အဲ့ဒါဒါဘာလို့ပြောနေရလဲဝိညာဉ်တော်ကိုခံပြီးမှပဲ ဖရားရဲ့အလိုလိုကိုဆောင်းလို့ရမှာဖြစ်တယ်။အဲတော့ကျွန်တော်တို့တတ်တာတွေမှာ tension no ဝိညာဉ်တော်ကိုယားမှာ tension no ဝိညာဉ်တော်ရဲ့ outpouring ကိုယားမှာတကယ်တော့တပည့်တော်တွေကယေရှုကိုလက်ခံယုံကြည်ပြီးသားပဲ။သူတို့ရဲ့တတ်တာတွေမှာ dwelling spirit ရှိနေပြီးသားပဲ။ဒါမို့ယေရှုကပြောတယ် dwelling spirit တခုနဲ့မလုံလောက်။ဒါဟာစည်ရံမဲရှိသေးတယ်။ဒါဟာအပြည့်စုံခြင်းမဟုတ်သေးဘူး။ငါသင်တို့အပေါ်မှာတွန်းလောင်းခြင်းသေးတယ်။ outpouring လုံးပိတ်ရှင်သေးတယ်ဒါကြောင့်မလို့တမန်တော်တိရှင်းမှာတော့မာခေတာဖြစ်တယ်စောင့်မှာငါရဲ့ဝိညာဉ်တော်ကိုစောင့်မှာဟာလေလုယာအာမင်အဲ့တော့မိတ်ဆွေကျမတို့ဒီအောက် foreign spirit ကိုညှော်လဲမို့လို့ရတယ်ကျမတို့အသက်တာထဲမှာလိုအပ်တယ်အာမင်အဲ့တော့ကျမမတိခေဘူးဒါပေမဲ့ယေရှုတော်ကြောင့်ဖခင်ကကျမကိုဖွင့်ပြတိခွင့်ပေးတယ် အဝွင့်ရနောပရားရဲ့အောက်ဖိုးရင်းကိုရတဲ့အခါမှာတမန်တော်ခန်းကြီးနှစ်မှာရောက်တဲ့အခါမှာအားလုံးလေးသိတဲ့အတိုင်းပဲတန်ရှင်သောဝိညာဉ်တော်ဟာတပဲ့တော်တွေအပေါ်ကိုစဉ်တဲ့တဲ့နော်တပဲ့တော်120အထက်ခန်းမှာဆူတောင်းတဲ့အချိန်မှာပင်တီကုတ်တေဆိုတဲ့နေကိုရောက်တဲ့အခါမှာသူတို့ရဲ့အပေါ်မှာတန်ရှင်သောဝိညာဉ်တော်ဟာစဉ်တဲ့လာတယ်ဝိညာဉ်တော်စဉ်တဲ့တဲ့အခါဘာတွေဖြစ်တယ်လဲနော်ကျွန်မလည်းအတူတူဖတ်ကြည့်အောင်တမန်တော်ဝိတုအခန်းကြီးနှစ်အငယ်10ကနေစပြီးတော့ဖတ်ကြည့်အောင်ပင်တီကုတ်တေနေရောက်တော့အခါထိုးသူအပေါင်းတို့ဒီတညတညွတ်တွေစီးဝဲ၍နေကြ ခါလေးပြင်းမုံတိုင်းကဲတို့တော့အတန်ဒီတခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏ဒါတွေအားလုံးက supernatural ဖြစ်တယ်ဝိညာဉ်တော်စဉ်သက်တဲ့အခါတဘာဝလွတ်သောအရာတွေဖြစ်လာတယ်အဲ့တော့ကျမတို့က dwelling spirit တဲ့မှာတွေးရင်တော့ဟုတ်တယ်ကျမတို့ဒီ gatein ချင်းစိတ်ချမှုရှိမယ်ဘုရားနဲ့အတူတွားလာတယ်ဆိုတော့ကွက်ကူတိမယ်ဒါပေမဲ့ supernatural အရာတ e ွ ari, e ေတဘာဝလွန်အရာတွေဖြစ်လာနိုင်မှာမဟုတ်ဘူးအဲ့တော့ဒီမှာဆက်ပြီးတော့ကြည့်တဲ့အခါမှာထိုကနာချင်းတွေကိုယ်ပြားသော샤တို့ဒီမိシャကဲ့သို့ထင်ရှား၍ဘာဖြစ်လာလဲမိシャကဲ့သို့ဝိညာဉ်တော်ဟာသို့အပေါ်မှာစဉ်တတ်တယ်အဲ့ကျွန်မတို့အသက်တာထဲမှာအောက် foreign spirit ရောက်လာလို့ရှိရင်လေကျွန်မတို့ဟာမတူတော့ဘူးတောက်လောင်မှုတွေကကောင်းကင်ကနေပေးတဲ့တောက်လောင်မှုတွေဘဝအသက်တာထဲမှာရလာတာဖြစ်တယ်ဒါကြောင့်ကျွန်မက ကျင့်ဉာဏ်ချင်းရပီးကလေးကအခုချိန်ထိကျမမလဲကြတော့တာလေ။ဘာကြောင့်ကျမအငြင်းလောင်နေတာလဲ။ကျမတခါမှစိတ်တကြပြီတော့ဘာကြီးငါမလုပ်တော့ဘာမှမလုပ်ချင်တော့ဘူးဆိုတာမျိုးကျမမှမရှိဘူး။ကျမရဲ့အနီနာမိတ်ဆွေတွေမိကြီးလို့ရတယ်။ကျမကဒီအငြင်းတမ်းမှာဖျားတော့တောက်လောင်နေတော့သူဖြစ်တယ်။ဒါကကျမရဲ့ဇာတိစိတ်ကအရင် passionate ဖြစ်တဲ့လူမျိုးမဟုတ်ပါဘူး။ကျမရဲ့ဇာတိစိတ်ကြောင့်မို့တန့်ရှင်းသောဝိညာဉ်တော်ရဲ့ ตอกหลอมချင်းจองผิดดิไอ้วิญญาณของเเมียเจ้าของอะเท่เเม่ตอกหลอมนี่ดาผิดดิเอาต่ะเจ้าจม้าดิอเมเยรตอกหลอมนี่ดิจิตันชินโนวิญญาณหอสิ้นต่ะเต စင်တဲ့လိုဒီမှာတုံးထားတယ်ဟုတ်လားကျမတို့မြင်ရတယ်လေးပြင်းမုံတိုင်းကဲသို့တော့အတန်ဒီတခဏချင်းနေကောင်းကင်မှာလာ၍ကောင်းကင်ကနေလာတယ်ဆိုတာဘာလဲအောက် foreign ဖြစ်တယ်စင်သက်တာဒါကဘာလဲဆိုစင်သက်သောဝိညာဉ်ဖြစ်တယ်ပြောပါအောင်စင်သက်သောဝိညာဉ်အာမင်တွန်လောင်းသောဝိညာဉ်လို့လည်းတွန်းတယ်စင်သက်သောဝိညာဉ်လို့လည်းကျမတို့တွန်းလို့ရတယ်ဒါဟာကျိန်းဝတ်နေတဲ့ဝိညာဉ်မဟုတ်တန်ရှင်းသောဝိညာဉ်တော်တော့တန်ရှင်းသောဝိညာဉ်တော်ပဲဒါပေမဲ့သူ့ရဲ့အလို့လို့ပုံမတူဘူးဖြစ်တယ်ဒါစင်သက်သောဝိညာဉ်သူ့စင်သက်တဲ့ခါဘာပဲ ဒဲလေမိရှံကဲ့သို့သောမိရှာကဲ့သို့သောအရာတွေလူတွေခေါင်းပေါ်မှာနော်နေရယူရပြီးတဲ့အခါမှာဘာပြောလဲထိုးသူအပေါင်းတို့ဒီလေငယ်လေးမှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍စေရန်အဖြစ်လို့မပြောတော့ဘူးဒီတခါတော့ဟာလေလုယ။တန်ရှင်းသောဝိညာဉ်တော်နဲ့ကြီးမွားခြင်းခံစားရတယ်။ဟာလေလုယ။အဲ့ဒီဘဝမှာဖခင်ကကျမတို့ကိုအသက်ရှင်စေခြင်းသာဖြစ်တယ် စဉံတော့လည်းပြမလို့ကျမတို့ချိန်မှတ်ဖို့မဟုတ်ဘူးယေရှုကဒါကြောင့်မာတဲ့တပည့်တော်တွေကိုသင်တို့ဟာတန်ရှင်းသောဝိညာဉ်တော်ကိုစောင့်ရမယ်ဝိညာဉ်တော်နဲ့ပြည့်တဲ့အထီးစာငတ်ရမယ်ဟာလေလုယာအမေမိ쇠ရောမသိဘူးကျမကတော့ရမယ်ရတော့အပြည့်အဝပဲအကုန်လူချင်တယ်ဟုတ်လားဟိုဒပိုင်းဒီဒပိုင်းတော့မလူချင်ရမယ်ရတော့အပြည့်ပဲကျမလူချင်တယ်အဲတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ပြီဝိညာဉ်တော်ဒီဟောပြောသောခွင့်ကိုပြောပေးတော်မူသည့်အတိုင်း ဝိညာဉ်တော်ပြည့်တဲ့အခါမှာဝိညာဉ်တော်ကဘာပေးတယ်တဲ့လဲ။ဟောပြောရတဲ့အခွင့်အပေးတယ်။เนาะသရွဲ့နှုတ်ကိုဖြုတ်ပေးတယ်လို့ပြောကြင်တာဖြစ်တယ်။အဲ့လိုနှုတ်ကိုဖြုတ်ပေးပြီးတဲ့အခါဘာဖြစ်လာလဲဆိုတော့အမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြရည်။အဲ့ဒီမှာစပြီးတော့သရွဲ့နှုတ်แท้ကနေပြီးတော့ဘာသာစကားတစ်မျိုးထွက်လာတယ်။ကောင်းကင်ဘာသာစကားထွက်လာတယ်။ဝိညာဉ်တော်နဲ့ပြည့်၍ အမျိုးမျိုးသောဘာသာစကားကိုပြောတယ်။ဒီဒီအရာကဘာဆက်စမှုရှိတယ်။ဝိညာဉ်တော်နဲ့ပြည်လာတဲ့အခါမှာ sign ရှိတယ်၊လက္ခဏာရှိတယ်။အဲ့ဒါကတော့အခြားသောဘာသာစကားပြောခြင်းဖြစ်တယ်။အဲ့တော့မိတ်ဆွေဒီတန်ရှင်သောဝိညာဉ်တော်နဲ့ပြည်တဲ့ဆိုရင်အခြားသောဘာသာစကားပြောလာနိုင်မယ်။အခြားသောဘာသာစကားပြောရင်တန်ရှင်သောဝိညာဉ်တော်ရဲ့ဖြည့်ပေးခြင်းကိုခံရနိုင်မယ်။အဲ့ဆိုချို့ကမေးမယ်။ဆရာမဒါဆိုရင် အချားသောဘာသာစကားပြောလို့တန်ရှင်သောဝိညာဉ်တော်နဲ့ပြည်တာလားဒါမှမဟုတ်ဝိညာဉ်တော်နဲ့ပြည်လို့အချားသောဘာသာစကားပြောတာလားကျွန်မအဲ့လိုမေးမဲစို့ရင်မိတ်ဆွေအတူတူပဲဖြစ်တယ်เนาะနှစ်ခွစလုံးဟာအတူတူဒွန်တွဲပြီးတော့လာတယ်အတူတူလာတယ်အဲ့ဒါကြောင့်မို့ခေါင်းစားရရင်မခံပါနဲ့အချို့လူတွေကเนาะဒီကျန်းစာကို study လုပ်တဲ့အခါမှာဟာလာကျက်ဥဝဲကျွန်မဖြစ်တာလားကျွန်မကျက်ဥဝဲဖြစ်တာအဲ့သဘောဖြင့်เนาะအဲ့အဲ့ဒီလိုကျွန်မတို့ကတွေးဝဲပြီးတော့နေဖို့ရန်တော့မဟုတ်ဘူး အထူးထွန်းထွေးပြီးတော့လာတယ်။ဝိညာဉ်တော်လာရင်ဝိညာဉ်တော်ဖျားရဲ့ဘာသာစကားဖြစ်တဲ့အခြားသောဘာသာစကားဘိတ်တဲ့ကိုတန်ရှင်သောဝိညာဉ်တော်ဟာအဲ့ဒီနေရာမှာတုံလောင်းပေးတယ်။ဝိညာဉ်တော်နဲ့ပြေးဝရတဲ့အခါမှာအခြားသောဘာသာစကားပြောလာနိုင်တယ်။အထူးသဖြင့်ဒီတမန်တော်နှစ်ကတမန်တော်တွေဟာတစ်ခါမှတန်ရှင်သောဝိညာဉ်တော်ကိုမြည်ကြီးမှမရဘူးတဲ့။ဘာဖြစ်လို့လဲဆိုရေရှုကအခုမှတက်ကြွသွားတာ။ဆယ်ရက်ပဲရှိသေးတယ်မကြသေးဘူး။အဲ့ဒီအချိန်မှာပြန်ပြီးတော့ တပိရိုရီဟာဆူတောင်းနေကြတာဖြစ်တယ်။အဲတော့တခါမှတို့သူဒီမြေကြီးပေါ်မှာတန်ရှင်းသောဝိညာဉ်တော်ရဲ့သွန်လောင်းမှုကိုမခံရသေးဘူးဖြစ်တဲ့အတွက်ကြောင့်သူတို့ကစောင့်ရတယ်။ယေရှုခရစ်တော်ဖျားကဂတိပေးခဲ့တဲ့အရာကိုသူတို့ကစောင့်ရတယ်။အဲတော့ဝိညာဉ်တော်ဒီမြေကြီးပေါ်ကိုပင်တေကုတ်တွေနေမှာဒါဟာ prophetic အနေနဲ့အရေးကြီးတဲ့နေ့ရက်ဖြစ်တယ်။เนาะဒါကြောင့်မလို့ကျမတို့ဝိညာဉ်တော်ကိုသူတို့ဟာပင်တေကုတ်တွေနေဒီစောင့်ရတာဖြစ်တယ်။ဝိညာတော်ကအဲ့နေ့မှာဆင်းသက်တဲ့အခါမှာစတင်ပြီးတော့ သူတို့ဟာအသက်တာထဲမှာဝိညာဉ်တော်ရဲ့ဘာသာစကားတွေကိုသူတို့ဟာရလာတယ် အဲ့ဒီဒါကြောင့်မလို့နောက်ပိုင်းရက်တွေမှာတမန်တော်တွေကပြန်ပြီးဝိညာဉ်တော်ဆင်းသက်ဖွင့်ရအောင်တို့မဆောင်ရတော့ပါ။တို့ဟာနောက်ပိုင်းရက်တွေမှာအချားတော်ဘာသာစကားနဲ့တို့ဟာအမြဲတမ်းစွတောင်းနေပြီဆိုတော့ကျမတို့မြင်ရတယ်။ဒါကြောင့်မလို့လေဝိညာဉ်တော်ကတို့ရဲ့အပေါ်မှာတွန်းလောင်းထားပြီဖြစ်တဲ့အတွက်တို့ဒီတန့်ရှင်းသောဝိညာဉ်တော်ကိုရပြီဖြစ်တဲ့အတွက်အချားတော်ဘာသာစကားနဲ့ပြောနိုင်ပြီဖြစ်တယ်။အဲ့တော့အချားတော်ဘာသာစကားနဲ့ပြောခြင်းသည်ဝိညာဉ်တော် ਨੇ ပြေဝခြင်းရဲ့သက်သေဖြစ်တယ်။ဝိညာဉ်တော် ਨੇ ပြေဝလာရင်မိတ်ဆွေအားအချားသောဘာသာစကလည်းပြောလိမ့်မယ်အဲ့ဒါဒီနှစ်ခွဟာအတူတူတွန်တွဲပြီးတော့သွားတာဖြစ်တယ်ဟုတ်လားအဲ့တော့ညီမတို့ကအခုခုကိုပဲရွေးရမှာမဟုတ်ငါဝိညာဉ်တော် ਨੇ ပြေဝခြင်းတယ်ဒါပေမဲ့အချားသောဘာသာစကမပြောခြင်းမူလို့မရဘူး ငါအချသောဘာသာစကားပြောရတယ်ဒါပေမဲ့ငါကကိုငါဝိညာဉ်တော်နဲ့ပြည့်ဝတယ်လို့ငါမခံစားရဘူး။မင်းဆိုရင်သင်ခံစားချက်နဲ့မတော်ပါနဲ့။ဟာလေလုယာ။ဒီခါလေးမှသင်ခံစားချက်ကသင်ကိုလိန်တတ်တယ်။မင်းတို့မှာတီးဖို့လို့ရတယ်။သင်အချသောဘာသာစကားပြောခြင်းဟာသင်ဝိညာဉ်ကိုတိဆောက်နေခြင်းဖြစ်တယ်။ဝိညာဉ်တော်ဖျားကိုသင်နေရာပေးနေခြင်းဖြစ်တယ်။အာမင်။ In dwelling spirit ကကျမတို့ရဲ့အတွင်းထဲမှာအလုပ်လုပ်တယ်နော်။တနည်းအားဖြင့်ပြောမယ်ဆိုရင်အတွင်းသက်တည်ဖြစ်တယ်။ ကျမတို့ရဲ့အထဲထဲမှာနေထက်ခြင်းကျမတို့အထဲမှာဘုရားသခင်ဖြစ်သောစိတ်ချမှုစသဖြင့်ကျမတို့ရဲ့အသွင်မိုင်းဆိုင်ရာအတွေ့ဘုရားခင်ပေးတာဖြစ်တယ်။အာမင်။ဒါပေမဲ့ outpouring spirit စင်းသက်သောဝိညာဉ်ကတော့ကျမတို့ရဲ့အပြင့်မိုင်းဆိုင်ရာအတွေ့အပြင့်မိုင်းဆိုင်ရာလို့ကျမပြောတဲ့အခါမှာသင်ကဘုရားရဲ့အမှုတော်တွေရေးရင်စွာအမှုတော်ဆောင်လာနိုင်မေး။မိတ်ဆွေသိလားတမန်တော်တွေဟာတစ်ချိန်တုန်းကယေရှုကိုလူတွေလာပြီးကားတိုင်းတမှုဖမ်းတဲ့အခါမှာထွက်ပြေးခဲ့ကြတယ် အမေအရိတန်ရှင်းတော်ဝိညာဉ်တော်ကိုရရနေမှလေပေတရုကယေရှုကိုတစ်ချိန်လုံးက၃ချိန်ငင်းခဲ့တယ်ပေတရုကရဲရဲနဲ့ပုံကိုကြီးဖြစ်ပြီးတော့လူတွေရှိမှထပြီးတရားဟောတယ်။တကယ်လို့သူကတရားဟောเสียမှာမဟုတ်ဘူးနော်တငားတဲ့တငားတဲ့တငားတဲ့တယောက်ကတရားဟောเสียလားလို့မျိုးဟောဖို့ဆိုမလွယ်ဘူးမိ쇠တင့်ကိုတွားပြီးတော့နော်ချက်ချင်းပဲတခါမှလေတရားဟောတင်နှမ်းလဲမတတ်ဘူးဘူးအဲ့လိုမျိုးလူကိုတွားပြီးတရားဟောခိုင်းမယ်ဆိုရင်မိ쇠ဟောရဲမလားဟောရဲမှာမဟုတ်ဘူးပေတရုအားလိုလူမျိုးဖြစ်တဲ့ ကြာပေမဲ့တန်ရှင်သောဝိညာဉ်တော်တက်ရောက်တဲ့အခါမှာသူဟာလုံးဝအပြင်းပိုင်းဆိုင်ပြောင်းလဲသွားတယ်။သူ့ရဲ့ဘိတ်သိက်ခြင်းတွေဟာမတူတော့ဘူး။သူဟိုးပြောတဲ့အခါမှာဝိညာဉ်တော်ဟာအရှိဟုံနဲ့စဉ်သက်ပြီးသူဟိုးပြောတဲ့အခါမှာလူတွေရဲ့နှလုံးသားကအရဲကိုယ်အမတက်ဖြစ်တယ်လို့နှုတ်ကပတ်တော်ကတုံတုံထတာဖြစ်တယ်။အခါနဲ့အထဲတဲမှာနောင်တရရတဲ့စိတ်တွေဖြစ်လာ။အဲ့ဒါဘာလဲတန်ရှင်သောဝိညာဉ်တော်ဖျាយအလုတ်လုတ်ခြင်း။အဲဝိညာဉ်တော်အလုတ်လုတ်တဲ့အခါအပြင်းပိုင်းဆိုင်ရဝိညာဉ်တော်အောက်ဖော်ရင်စပီရီကာ အပြင်းမင်းဆိုင်ရာပြောင်းလဲမှုတွေကိုဖြစ်စေတယ်။တင့်ကိုပို့ပြီးတော့ရေးရင်းလာစေတယ်။တင့်ကိုပို့ပြီးတော့တောက်လောင်လာစေတယ်။အဲ့တော့ကျမတို့ဒီတန်ရှင်သောဝိညာဉ်တော်ကိုဆံရန်လောက်နေပြီကျင်းနေဒီလိုမရဘူး။ဝိညာဉ်တော်ထပ်ပြီးတော့တင့်ပေါ်မှာတွန်လောင်ပေးဖို့ဝိညာဉ်တော် ਨੇ ပြေဝါဖွ့ရန်အတွက်ကျမတို့စာငတ်ရမှဖြစ်တယ်။เนาะပြီတော့နောက်တစ်ခုကကျမတို့ Dwelling Spirit ကကြတော့တခါလေးကျမတို့အပီးပေးတယ်။เนาะကျမတို့ရဲ့အထဲထဲမှာပြန်ပြီးတော့ဒီ Dwelling Spirit ကိုဖရကဘယ်တော့မှ มัน notin อยู่ตวบล่ะอเมเร่มาเยชูโกละคันยงจีทาดาဖြစ်တဲ့အတွက်တဲ့အထဲတဲ့မှာ dwelling spirit အနေနဲ့ဝိညာဉ်တော်ကတော့ရှိနေမှာပဲဒါပေမဲ့ outpouring spirit ကတော့သူကရို့သွားတယ်เนาะအချင်းကြာလာတယ်ညကျွန်တော်တို့พยายามไม่ตวบหลับคุณมาริอัตตาမမှန်กันบู ဆုံးမတောင်းဘူးဖ я နဲ့ဝေးကွာလာရတယ်အမြအောက် foreign spirit ဟာကျမတို့ရဲ့အသက်တာတွေကနေတဖြည်းဖြည်းယိုလာတယ်ဆိုတော့ကျမတို့တွေးမြင်ရတယ်အဲ့တော့ဘာလို့ဘာလို့တွေးရလဲဆိုတော့အောက် foreign spirit ဒီဖ я နဲ့ကျမတို့ကြားတဲ့ကယဉ်နိကျွမ်းမှုအပေါ်မှာအများကြီးမှုတည်ရတယ်ဒါမဲ့တန်ရှင်းသောဝိညာဉ်တော်ဟာအောက် foreign spirit ဟာတော့ကျမတို့အပေါ်မှာအချိန်ချင်းပြန်လဲပြီးတော့တွន់လောင်းပေးဖို့ရန်တော့လိုအပ်တယ် ဒါကြောင့်ဝိညာဉ်တော်ကိုကျမတို့ကအမြဲတမ်းစာငက်နေရတယ်။ဝိညာဉ်တော်ကျွန်တော်ကိုသွန်လောင်းပေးပါ၊ကျွန်တော့်ရဲ့အပေါ်မှာညွှန်လောင်းတော်မူပါ၊ထပ်ပြီးတော့ဖြည့်ပေးပါလို့ကျမတို့ဒါကြောင့်တောင်းဆိုရတာဖြစ်တယ်။ပြီးတော့ကျမတို့ကအမြဲတမ်းမထူးနဲ့အတူတူရှောက်လှန်းနေဖို့လိုရတယ်။စူတောင်းခြင်းတတ်တော်ဒီဆောင်နေဖို့လိုရတယ်။စာငက်တတ်တဲ့အသက်တော်ဒီဆောင်နေဖို့ရန်တွက်လိုရတယ်။အခြားသောဘာသာစကားနဲ့ပြောခြင်းအဖြစ်တန်ရှင်သောဝိညာဉ်တော်ရဲ့ဘိသိက်ခြင်းတန်ရှင်သောဝိညာဉ်တော်ရဲ့မျက်မှောက်တော်ထဲမှာနေရယူဖို့ရန်တွက်လိုအပ်တယ်။အာမင်။ twelve spirit ကိုသိရဖို့ရန်တော်တော်သင် suit တောင်းနေရမလိုဘူး။သူဟာတင်ယေရှုကိုလက်ခံခရဲကပဲလင်းတခါတဲ့နေရာယူပြီးသားဖြစ်တယ်။ဒါပေမဲ့ကျမတို့ออก foreign spirit အဲ့အတွက်ကတော့ကျမတို့ suit တောင်းမွေးရတဲ့လို့တယ်။တခါတည်းမှာကျမတို့ဒါရဲ့အရှိန်ဟုန်ကြီးတဲ့ဝိညာဉ်ကျမတို့အတွက်ကမကဘူး။အသင်းတော်အတွက်လူမျိုးတွေအတွက်ကျမတို့စာငတ်တဲ့အခါမှာအသာရှောင်း suit တောင်းခြင်းနေနဲ့ကျမတို့နှိမ်ချခြင်းနေနဲ့စာငတ်မှုတွေနဲ့ ချင်းကဖို့ရံတော့လိုအပ်တယ်ဆိုတော့ကျမတို့မြင်ရတယ်။အာမင်။အဲ့တော့ဖိယားကလူတိုင်းကိုပေးချင်တယ်။တန်ရှင်သောဝိညာဉ်တော်ဟာလူတိုင်းအတွက်ဖြစ်တယ်ဆိုတော့ Prophet ယောလာကလည်း hope လုပ်ခဲ့တယ်။နော်ယောလာ hope လုပ်ခဲ့တယ်။နှုတ်ကပတ်တော်ကလည်းပြန်ပြီးတော့နော်ကျမတို့ Peter ကပြန်ပြောခဲ့တယ်ဆိုတော့ကျမတို့တွေ့မြင်ရတယ်။နော်ကျမနဲ့အတူတူကြည်အောင်တမန်တော်ဝိတုအခန်းကြီးနဲ့အငယ် စက္ခွန်မှာဟောဘူသောအချက်ကနောင်ကာလ၌လူမျိုးတကာတို့အပေါ်သို့ငါဤဝိညာဉ်တော်ကိုငါသွန်လောင်းမည်ကြိပါလူမျိုးတကာတို့အပေါ်သို့ငါဤဝိညာဉ်တော်ကိုငါသွန်လောင်းမည်ဒါဟာဘာလဲ သွန်လောင်းသောဝိညာဉ်ဖြစ်တယ် dwelling spirit ကိုပြောတာမဟုတ်ဘူး out foreign spirit ကိုပြောတာသွန်လောင်းသောဝိညာဉ်ဒါပေမဲ့အဲ့ဒီနေရာကိုလူအချို့ကိုပဲငါသွန်လောင်းမယ်လို့မပြောဣသရေလလူပဲသွန်လောင်းမယ်လို့မပြောယောက်ျားလေးတွေအပေါ်မှာပဲငါသွန်လောင်းမယ်လို့လည်းမပြောဘူးအချို့အသင်းတော်တွေကိုပဲငါသွန်လောင်းမယ်လို့မပြောဘူးဒါဟာဘာမှ partiality မရှိဘူးခွဲခြားခြင်းဘာမှမရှိဘဲနဲ့အားလုံးရဲ့အပေါ်ကိုသွန်လောင်းမှာဖြစ်တယ်အာမင်အဲ့တော့လူမျိုးတကာတို့အပေါ်တော့ငါဝိညာဉ်တော်ကိုငါသွန်လောင်းမှာသင်တို့အသင်းတော်တို့ဒီ profet ညံနေဟောပြောရကြလိမ့်မည်အသက်ငယ်သောသူတို့သည်ဗျာဒိတ်ယူပါယုံတို့ကိုမြင်ရကြလိမ့်မည်အသက်ကြီးသောသူတို့သည်လည်းနမိတ်အိမ်မတ်တို့ကိုမြင်မက်ရကြလိမ့်မည်ဒီကျမ်းစာကိုကြည့်ခြင်းအားဖြင့်ကျွန်မတို့ဘာမြင်ရတယ်လဲဆိုတော့အသက်ငယ်သောသူအသက်ကြီးသောသူတို့အားလုံးအပေါ်မှာတွန်းလောင်းမယ်ဒီအပြင်ဖယားတခင်ရဲ့အမှုတော်ကိုနမိတ်လက္ခဏာတွေနဲ့အမှုတော်ဆောင်လာနိုင်မယ် profet ညံနေနဲ့ဟောပြောနိုင်မယ်လူတယောက်တည်းတွေ့တယ်တင်သူ့ရဲ့အနာဂတ်ကို ကိုယ့်စဉ်းစားနိုင်တဲ့ဉာဏ်နဲ့ဘလို့သိနိုင်မှာလဲမသိနိုင်ဘူးဒါပေမဲ့တန်ရှင်သောဝိညာဉ်တော်ရလာတဲ့အခါနမိတ်လက္ခဏာတွေတက်ဟာဖရာမြင်နိုင်ရတဲ့ခွင့်ကိုပေးလာတဲ့သူ့ရဲ့အတန်ကိုကြားပြီးတော့အဲ့ဒီလူရဲ့အနာဂတ်ကိုမြင်ပြီးပြောနိုင်ရတဲ့ခွင့်ကိုပေးလာတယ်အတန်ရှင်သောဝိညာဉ်တော်ရဲ့ဒီ ပရီဇာတခြားသောဥညနရဲ့ပြေပြေကြုံခံရတဲ့အခါကျမတို့ဘဝကတဘာဝလွန်ဖြစ်လာတယ်။တဘာဝလွန်တောက်လောင်ခြင်းတွေရလာတဲ့သင်ဘတော်မှပြန်ပြီးတော့စိတ်ဓမ္မကြတော့ဘူးပြန်ပြီးတော့နော်အတ္တဓာတထဲမှာစိုးရင်ခြင်းတွေနဲ့မတွားလာရတော့ဘူးကျမတို့စံစာထဲမှာအီလီယာဘာကြောင့်စိတ်တဲ့ကြရလဲကိုယ့်ကိုယ်ကိုယ်တော့မှတတ်သိခြင်းစိတ်ဖြစ်တယ်လို့ပြောတယ်ဟုတ်လားပေတရုတို့လည်းတကယ်တော့အရင်ကြမ်းတမ်းတဲ့ကာလတွေကိုဖြတ်တန်းရပါတယ်ပေါလုတို့လည်းအရင်ကြမ်းတမ်းတဲ့ ဉာဏ်စေခြင်းတွေကိုခံရပါတယ်။ထောင်းနေကြရ၊ရိုက်နှက်ခြင်းခံရတယ်၊သေမလို့ကြောက်တုံးနေနဲ့ပုတ်ခြင်းခံရတယ်။ဒါပေမဲ့ဒီလူတွေကလေကိုလို့ကျွန်တော်ခေါ်တော့ပါလို့စိတ်တကြပြမပျို့ဘူး။ဘာကြောင့်လဲ။တမန်တော်တွေနဲ့အေလီယာနဲ့ကြွားတာဘာလဲဆိုတော့အောက်ဖောရင်းစပိရစ်ဖြစ်တယ်။ Functional Witness တွေရဲ့ Outpouring Spirit ဟာတမန်တော်တွေအပေါ်မှာနေရຢູ່တဲ့အခါမှာခြားသောဘာသာစကားပြောတဲ့အခါမှာအဲ့ဒီ เอเลียခစ်တုံးကတော့အခြားသောဘာသာစကားနဲ့အမှုဆောင်နေဆိုတော့ကျမတို့မတွေ့ရ။တန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းနဲ့တော့သူကအမှုတော်ဆောင်တာပါ။ဒါမယ့်သူကအခြားသောဘာသာစကားပြောရဲဆိုတော့အဲ့ဒီခစ်မှာအဲ့ဒီသုကျေဇူးဟာမသွန်လောင်းသေးဘူးဖြစ်တယ်။အဲဒါကြောင့်ကျမတို့ပြောတယ်ဖျားသိခင်ရဲ့ထိမှာနည်းနည်းတဲ့အရာတွေအများကြီးရှိသေးတယ်။ဟာလေလုယာဖျားသိခင်ကအံ့ဩပွေကောင်းတဲ့ဖျားပြဖြစ်တယ်။မဖို့ပြသေးတဲ့နေရာလေးလည်းအများကြီးရှိသေးတယ်။เนาะအဲ့တော့ကျမတို့ကောင်းကင်နိုင်ငံရောက်ရင်တို့အရာတွေများဆိုကျမတို့မြင်ရအောင်မှဖြစ်တယ်။ဒါမယ့်ကြည်ပါဖျားသိခင်ကဒီကာလမှာเนาะနောင်ကာလလို ဖျော်လာပြောခဲတဲ့ကာလာပေါ့တမန်တော်ကာလာမှာစတင်ပြီးတော့ထိုအချားတော်ပါသားစကားသုဂျေဇုပေးတဲ့အခါမှာတမန်တော်တွေဟာဘယ်လောက်ပဲညှင်းဆဲချင်းကြုံရပါစေဘယ်လောက်သူတို့ကိုထောင်ချပါစေကြောက်ခဲနေနောက်ပါစေရိုက်နှက်ပါစေတို့တို့ဟာသူတို့ယုံကြည်ခြင်းမစွန့်တဲ့အပြင်ခရစ်တော်ရဲ့အေးဝင်ကြီးလီစကားသူတို့ရဲ့အသက်နောက်ဆုံးတော့နေ့ရက်ထိတိုင်အောင်ဝေငှခဲ့တာဖြစ်တယ်။ဒါကြောင့်လေအချားတော်ပါသားစကားနဲ့ စုတောင်ချင်းကအခြားသောဘာသာစကားနဲ့ဖျားသခင်တောင်ချင်းကဝိညာဉ်တော်နဲ့ပြေးဝစီပြီးတန်ရှင်သောဝိညာဉ်တော်ရဲ့တီဆောက်ပေးခြင်းတို့ရဲ့အသက်တာတွေမှာခံစားရလို့ဖြစ်တယ်။အကျွန်မဘဝမှာတန်ရှင်သောဝိညာဉ်တော်ဟာကျွန်မတို့အကောင်းဆုံးမိတ်ဆွေဖြစ်တဲ့ ဒီလိုပြောတဲ့အခါမှာကျမဝิญญေณတော်နဲ့သွားလာတဲ့အခါလာအပြန်အလှန်စကားပြောတယ်ဟုတ်တယ်မိတ်ဆွေတယောက်ကဲဆိုကျမတို့အပြန်အလှန်စကားပြောမှုရှိတယ်ဒါပေမဲ့ကျမရဲ့မိတ်ဆွေကအမှန်မိတ်ဆွေမဟုတ်ဘူးကျမသူ့ကိုမြင်တွေ့ခွင့်ရခဲ့တယ်သူဟာလောကကြီးတစ်ခုလုံးမှာတကူအကြီးဆုံးသောပုံကူဖြစ်တယ်သူဟာကျမဘဝကိုမတူတဲ့ပုံစံနဲ့အသက်ရှင်နေအောင်ပြောင်းလဲပေးခဲ့တယ်သူဟာကျမဘဝကိုဘာမှမဟုတ်တဲ့သူကနေပြီးတော့ သို့ပြဒကူနမိတ်လက္ခဏာတွေเนี่ยအမှုတော့စောင်းစီခဲ့တယ်အဲ့တော့မိ쇠ကျမရဲ့မိ쇠ဟာဒီနေ့သင်အသက်တာမှာလည်းဟဲ့မိ쇠တရားအနေနဲ့သွားလာခြင်းတယ်အဲ့တော့ဒီနေ့ဝိညာဉ်တော်သင်တာမန်မေးတိသေးတယ်ဝိညာဉ်တော်ကိုသနာလည်နိုင်နေတဲ့အတိုင်းတအရမ်းမသေးသေးနေဆိုရင်ဒီနေ့တန်ရှင်တော်ဝိညာဉ်တော်ဟာသင်အပေါ်မှာတကူကြီးစွာနေနောယူခြင်းတာဖြစ်တယ် rotation of win in the spirit of the Holy Spirit in the eyes of the people, it is very good, it is very good to breathe the Holy Spirit. Hallelujah. Karaba yanda la ba sira la ba xire anda. Kiryanda la ba se kere de de. Oh, Father, the Holy Spirit's work in the eyes of the people တိခွင်ပေးခဲလို့ဝိညာဉ်တော်ဖခါနဲ့သွာလာခွင်ပေးခဲလို့ခြေစွတင်နေတန်ရှင်သောဝိညာဉ်တော်ဖခါကျွန်ုပ်ရဲ့အကောင်းဆုံးသောမိဆွေကျွန်ုပ်ကိုလမ်းပြသောသူ၊သွန်သင်သောသူဒီနေ့ဟောပြောတဲ့အရာတွေအားလုံးကိုလည်းသွန်သင်ပေးသောသူ၊တကူးနဲ့ပြည့်ဝစေသောသူ၊တကူးကြီးသောသူအိုအံ့ဩဖွယ်ဖခါဖြစ်ပါတဲ့တန်ရှင်သောဝိညာဉ်တော်ဒီနေ့မကြီးစုနေကြတဲ့သာသမီတယောက်ချင်းစီတိုင်းရဲ့အပေါ်မှာလည်း ကိုတကိုးကြည့်ဒီတိုင်းတွန်းလောင်းတော့မူပါဝိညာဉ်တော်ဖျက်ဆင့်သက်တော့မူပါနေရာယူတော့မူပါအဲ့ရရဲ့တတားတွေမှာဆက်နေအချားတော့ဘာသာစကားနဲ့ပြောနိုင်ရတဲ့အခွင့်အရေးကိုလို့သူတို့ကိုပေးတော်မူပါရာမယန်သာလာမစက်ခေရီပါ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 ကိုတို့ကိုစာငက်ပြီးနေ့တိုင်းမှာဝိညာဉ်တော်နဲ့တွားလာခြင်းနေသူတွေဖြစ်စေပါ Dwelling Spirit ဘုရားယေရှုတင်နေဒါပေမဲ့ကိုတို့ဆယံမဲ့ကျွန်ုပ်မလုံလောက်တော့ပါကျွန်ုပ်ကိုကိုတော့ ပြည်တည်သည့်ကိုရိုနဲ့ဖြည့်ပြီးတော်မူပါဝိညာဉ်တော်နဲ့ပြည့်ဝခြင်းလေဝိညာဉ်တော်ကိုတာ၍စာငတ်တယ်ဝိညာဉ်တော်နဲ့ပြည့်ဝတဲ့ဘဝထဲမှာကျွန်တော်သွာလာခြင်းလေဝိညာဉ်တော်တွင်လောင်းပေးပါတို့သူတယောက်ချင်းစီတိုင်းကိုတွင်လောင်းပေးပါမိเจ้าဟိုလိုအလုတ်လုပ်ပါမိเจ้าဝိညာဉ်တော်နေရယူတော်မူပါခါရာပါယန်ဒလာမစေကေရပါရှိရာပါယန်ဒလာပါစေကေဒါကျွန်တော်ဝိညာဉ်တော်ဖျားရအလုတ်လုပ်ခြင်းများတော့ယေဇူးတည်းနဲ့နောက်နေ့ရတည်းမှာလေဝိညာဉ်တော်ဆက်လက်ပြီးတော့တွင်တဲ့တော်မူပါကိုရိုနဲ့ပုံမူရင်းနေရတဲ့အ ငိုပြီးတော့မှုပါခြေဆုတော့ပေါအောင်ချိမလဲယေရှုဘုရားနာမ၌ဆုတောင်းပါရပါအာမင်အာမင်ဟာလေလုယာမနက်ဖြန်နေ့ရက်မှာကျွန်တော်တို့ဆက်လက်ပြီးတော့ဒီအချားတော်ဘသာစကားနဲ့ဆုတောင်းခြင်းအကျိုးကျေးဇူးတွေနဲ့ဘယ်လိုမျိုးကျွန်တော်တို့အချားတော်ဘသာစကားကိုရနိုင်မလဲဆိုတာကိုဆက်လက်ပြီးလေ့လာသွားမှာဖြစ်တဲ့အားလုံးပဲမနက်ဖြန်နေ့ရက်မှာပြန်လည်ဆောင်တွေးအောင်